ယခုကာလတွင်ပုဂံဒေတာတို့ပြည်ရင်းခီးသွားများပုံမှန်ဝင်ရောက်လျက်ရှိနေတယ်လို့ပုဂံညာဦးဒေတာခီးသွားလုပ်ငန်းလုပ်ကိုင်သူများထံမှသိရှိရပါတယ်။ပြီးခဲ့တဲ့သတင်းကြိုကာလကစလို့ဒီဇင်ဘာခရစ်စမတ်ကာလနဲ့နှစ်တကူရုံးပိတ်ရကာလတွေမှာပုဂံဒေတာတို့ပြည်ရင်းခီးသွားဝင်ရောက်မှုတွေပြန်လည်ရှိလာခဲ့တာဖြစ်ပြီးလက်ရှိကာလမှာတော့ပုဂံဒေတာတို့ခီးသွားဝင်ရောက်မှုက180-180ရာခိုင်နှုန်းအထိတိုးတက်လာတာဖြစ်တယ်လို့ဒေတာခန့်တွေကဆိုပါတယ်။ဒါပြင်ပုဂံညာဦးဒေတာတို့ခီးသွားဝင်ရောက်မှုအခြေအနေတွေနဲ့ပတ်သက်လို့ဒေတာကန်ခီးသွားလုပ်ငန်းလုပ်ကိုင်သူတူကရန်ကုန် Times ကိုအခုလိုပဲပြောပါရယ်ဟုတ်ခီးသွားတော့လာရဲကိုဒီရက်ပိုင်းတော့အများကြီးလို့ပြောလို့ရမယ်ဒါပေမဲ့ပုံမှန်ပဲပေါ့တောက်ချာစနေတနင်္ဂနွေနေ့အဲ့ပုံမှန်ပဲလာကြရတယ်အကြရက်ကတော့နည်းနည်းပါတယ်ပါရဲဆိုတာရုံးပည့်ရက်နဲ့ကျောင်းပည့်ရက်ပဲလာရဲပြောရမှာပေါ့အဲ့လိုမျိုးတော့လာရဲပုံမှန်လာနေတယ်တို့အရင်ရက်ပိုင်းတွေထဲတော့နည်းနည်းပုံများလာရဲပေါ့ဟိုလေဟိုတခြားဘက်ဒီမှာတော့ပြန်ရန်နိုင်နေပြောရမယ်ဟုတ်ကဲ့ဗျာဟိုတလောကဆိုလို့ရှိရင်နယူရီယာတို့ပါတော့ခရစ်စမတ်တို့နယူရီယာတို့ကလည်းအရင်အဲ့တည်းများတော့ကြတော့လေအဲ့လိုဘီဘီကျူးအတင်ဆိုင်နေပါလေတို့အဲ့လိုရက်စတောရန့်နေပါလေပြန်ရန်နိုင်သွားတယ်တို့ကတော့လည်းပိုကောင်းတယ်လို့ပြောရမှာပေါ့ပိုကောင်းတာအဆင်ပြေတယ်လို့ပြောရမှာပေါ့မဟုတ်လို့ရှိရင်လည်းဒီဘက်ကနှစ်နှစ်ကျော်လုံးလုံးကြီးဟိုဖြစ်ထားတော့နားထားတော့တော့လေအဆင်မပြေဘူးပေါ့ညအခုမှနည်းနည်းပါဟိုအလုပ်လေးပါလေလုပ်ငန်းကင်ငယ်နဲ့ပြန်အဆင်ပြေလာတယ်ပြောရမှာဒီရက်ပိုင်းလေးမှာပေါ့အဲ့နယူရီယာပြီးမှပြန်ပြောရမယ်နယူရီယာပြီးမှလာပေါ်ဝင်လာရဲ့ဇောရမယ်အယုံကလည်းတချို့ group တွေမှာလည်းတင်ကြတယ်လေအများဆုံးလာကြတာဆိုတော့ပုံမှန်မှာအဲဒီဆိုအဲ့ပုံတွေပါလေကြည့်ပြီးတော့လာလာရရှိရဲ့အခုရောလည်းဟိုစိတ်ကမွန်းကျက်နေရတယ်များတော့လေဒီလိုအချိန်မှခီးထွက်တာလည်းရှိရဲ့လေအဲ့လိုမျိုးဆိုဒီဘက်တော့ရောက်ကြတယ်တော်တော်များများတော့လက်ရှိကာလမှာပုဂံညာဦးဒေတာရှိဖျားစီကြီးပထိုးမြောက်ကိုလည်းပုံမှန်အတိုင်းဖွင့်လှစ်ပေးထားပြီးကိုဗစ်စစ်ဆေးမှုထောက်ခံချက်ပါရှိသောခီးသွားများကိုပုဂံညာဦးဒေတာတို့ဝင်ရောက်လည်ပတ်ခွင့်ပြုနေတာဖြစ်တယ်လို့လည်းသိရပါတယ်ဒါပြင်ပုဂံဒေတာတို့ယခုလိုခီးသွားဝင်ရောက်မှုရှိလာသည့်အတွက်ခီးသွားတွေကိုမှီကိုအားထားနေရတယ်ပုဂံညာဦးဒေတာခံများအတွက်လည်းအလောက်ကန်ခွေလန်းတွေပြန်လည်ရရှိလာခဲ့တယ်လို့လည်းဒေတာခံတွေကပြောပါတယ်ထို့အတူလာမယ့်ကာလများတွင်လည်းပုဂံဒေတာတို့ခီးသွားဝင်ရောက်မှုကပုံမှန်အတိုင်းသာဆက်ရှိနိုင်မယ်လို့ပုဂံညာဦးဒေတာရှိခီးသွားလုပ်ငန်းလုပ်ကိုင်သူများကခန့်မှန်းထားကြပါတယ်ခင်ဗျာ